ရှင်ယောက်တဲကိုနင်းမြုပ်ပျောက်ဆုံးသွားတဲ့မြမနိုင်ငံကကျွန်းလာမြို့ဟောင်းဆယ်ရီကိုတိဆောက်တာဟာအကျိုးကျေးဇူးများစွာရရှိတာမှန်မင်မင်တပတ်မှာဒီဆယ်ရီဆောက်လုပ်ခဲ့တဲ့အတွက်ဆယ်ဆောက်တဲ့ဧရိယာနဲ့မလုံကင်းတဲ့အတွက်ကြောင့်ပျောက်ရွှေ့ပြေးခဲ့ရတဲ့မြို့တွေရွာတွေလည်းရှိပါသေးတယ်ဒီဧရိယာနဲ့မလုံကင်းတဲ့မြို့တွေရွာတွေဟာရှင်ယောက်ကိုနင်းမြုပ်ပျောက်ဆုံးခဲ့ရတာဖြစ်ပြီးကျွန်းလာမြို့ဟောင်းဟာလည်းတခုပါဝင်ပဲဖြစ်ပါတယ်အကြောင်းရင်းကတော့တပန်းစိတ်ဆဲကြီးနဲ့မလွတ်ကင်းတာကြောင့်ရေအောက်ကိုနင်းမြုပ်ပျောက်ဆုံးသွားခဲ့တာပဲဖြစ်ပါတယ်တပန်းစိတ်ဆဲဆိုတာအရှိတောင်အာရှမှာရှိတဲ့ဒုတိယအကြီးဆုံးဆဲကြီးတစ်ခုလည်းဖြစ်ပါတယ်တခါတလေမှရေချတဲ့ချိန်ညမနာတော်နဲ့ထေဘူးပေါ်ရုံဖျားတစုကိုလည်းမြည်တွေ့နိုင်ပါတယ်ဒေတာခန့်နေပြောကြားခဲ့တဲ့အချက်တွေအရာတော့ဥက္ကောကြောင့်ဖျားလို့သိရပါတယ်ဒီဖျားကြောင့်ねတမိုင်မရှိတရှိနေရမှာနှိုင်းနေကြကနေဟောင်းနဲ့ဆွေးမြင့်နေတဲ့နိုင်စင်ထိပ်ပြားတစ်ခုကိုလည်းတွေ့မြင်နိုင်ပါတယ်နိုင်စင်နဲ့ထိပ်ပြားဟာရေစားတဲ့ချိန်တွေ့မြင်ရတာအံ့ဩစရာမဟုတ်ပေမယ့်ရေပြင်အကျဲကြီးတွေမှာတရှိနေခဲ့တဲ့မြို့တစ်မြို့အကြောင်းကိုတော့နောက်ခေတ်လူတွေသိဖို့အတွက်အလွန်ကိုခင်ရင်ပါတယ်ဒီပြည်ရဲ့အောက်မှာကျောလာဆိုတဲ့မြို့တစ်မြို့အပေါင်းဝင်ရွာပေါင်း80ကျော်အထိနင်းမြုပ်ပျောက်ဆုံးသွားခဲ့တဲ့အကြောင်းကိုတော့လွန်ခဲ့တဲ့နှစ်20ကျော်မှတ်တမ်းအဟောင်းနေ့တွေမှာပဲတွေ့မြင်နိုင်မှာဖြစ်ပါတယ်။တပန်းစိတ်ရေလောင်ခဲစီမံကိန်းကို1996ခုနှစ်မှာစတင်ခဲ့ပြီးတော့ရွာပေါင်းများစွာပျောက်ရွှေ့နေထိုင်ခဲ့ရတာပါ။ဒေသခံတွေရဲ့ပြောပြချက်အရာကတော့အခုပုံမှာပါရှိတဲ့နိုင်စင်ထိပ်ပြားနေဖျားကကျုံလာမြို့သူမြို့သားတွေရဲ့ဝိညာဉ်ဖြစ်တယ်လို့ကျုံလာတင်နေရရဲ့မှတ်တိုင်တခုလည်းဖြစ်နေပြန်မာတော့နေရှင်။ဟုတ်ကဲ့ပါဒီနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွန်ရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။